ကဲတရားတော်မြတ်ကိုမနာကြားကြသေးမိမိတို့ဘုရားတရားသံဃာရတနာမြတ်၃ပါးတို့ကိုလက်အုပ်ချီမိုးရှိခိုးလို့ပြီးကြရောပေါ့အတိတိအတကအတကငါးပါးရှစ်ပါးစသည်အဖြင့်လဲတရဏဂုံသီလတွေဆောက်တည်ပြီးကြရောပေါ့ရှင်နေရဟန်းတွေလည်းပဲမိမိတို့ရဲ့သီလတွေကိုစင်ကြင်နှလုံးသွင်းပြီးကြရောပေါ့ လာသနာရုံနဲ့2584ခုနှစ်ကောဇာတက္ကရေ1384ခုနှစ်ဘုရဝတ္တန္တမိုးဥဒုမိုးတွင်ကာလတော်တန်လာဇန်10ရက်2020ခုနှစ်9လပိုင်းစက်တင်ဘာလ26ရက်စနေနေ့ညတွင်ရန်ကုန်တိုင်းမယံကုန်းမြို့နယ်မယံကုန်း ဓမ္မပါဠိကုံကြီးဆွေတော်မြတ်စီဒီအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓသာနာပြုတက္ကတုဒီအတွင်မှာဆင်းရဲကျင်းပါတဲ့တရားပွဲပေါ့လေဓမ္မအတိုင်းဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း136ရောက်သွားကဲတရားပွဲကြီးကိုဘုရားရှင်ခေါ်တော်မြတ်ကြီးအား နမောတတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့လက်အုပ်ချီမိုးရှိခိုးပြီးတော့ဖွင့်လိုက်စားလိုက်ကြရအောင်နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော် အရဟတောသမ္မာသမ္ဗုဒ္ဓတ္တာသာဓုသာဓုသာဓုတွေ့မိဘိက္ခူဝိဓမ္မဝိဇ္ဇံပါကိယနဲ့ဝိဇ္ဇံပါကိယတရား2မျိုးရှိတယ်ဝိဇ္ဇံပါကိယဝိဇ္ဇံကုဋ္ဌန္တ နိဗ္ဗာန်ရောက်အောင်အကျင့်ကောင်းတွေကိုချင့်ချံကြိုးကိုအားထုတ်တဲ့သူတော်ကောင်းတွေမှာနိဗ္ဗာန်ရသွားတယ်နိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်ဆိုတာအရိယမဉ္ဇဏ်ဖွညာနေရသွားမှာအရိယမဉ္ဇဏ်နဲ့နိဗ္ဗာန်ကိုမြင်တယ်သစ္စာလေးပါးကိုမြင်တယ်အရိယဖွညာနဲ့နိဗ္ဗာန်ကိုမြင်တယ်အဲ့လိုအရိယမဉ္ဇဏ်ဖွညာနေရသွားမှာနိဗ္ဗာန်စံဝင်နိုင်တာ အဲ့ဒါလို့ဆံဝင်နိုင်ဘုကလည်းအရဟတမဉ္ဇဏ်အရဟတဖူဉ္ဇဏ်ရမှာအရဟတဖဉ္ဇဏ်အရဟတဖူဉ္ဇဏ်ဆိုတာကလည်းပဲအနာဂမိမဉ္ဇဏ်ဖူဉ္ဇဏ်ရပြီးမှရတယ်အနာဂမိမဉ္ဇဏ်ဖူဉ္ဇဏ်ကလည်းသောတပတ္တိမဉ္ဇဏ်ဖူဉ္ဇဏ်ရပြီးမှရတယ်သံဃာရဂမိမဉ္ဇဏ်ဖူဉ္ဇဏ်ရပြီးမှရတယ်ဒီအရိယမဉ္ဇဏ်နေအရိယမဉ္ဇဏ်နေသောတပတ္တိမဉ္ဇဏ်သံဃာရဂမိ
Megudu look for a bonny, Megin Sheba. Sanshi read through a long daddy in a bizzo, Birojano. Ari daughter Betty Menya, Yabuga, Lebe, daughter Betty Menya, Punya, Yabuga, Lebe. Bogo and in a bioin, daughter Van Bogo, Ria Bogo, Pipuga, Lebe. We better not many a yard. We better not many a yard. We better not many a look beyond I don't bogoon a boy. We better not look until the bogoo appear. We better not look until the bogoo so that we better not yam yam at all yard. We better not yam yabu so that I am the Saranayo, Wizayo, Wizayo, Saranayo, Jiani, the yard. A jion, the jion, Namulum Bahara. Eddie, we better not many a yabu ga lebe. ဝိပဿနာမဉ္ဇဉ်ကြတော့တစ်ချိန်တစ်ချိန်သုံးလေးချိန်နဲ့အရိယမဉ္ဇဉ်ကုသွားရင်လည်းကုသွားတဲ့သူတော်ကောင်းတွေအများကြီးရှိမှာပဲဝိပဿနာမဉ္ဇဉ်ကိုပဲအချိန်ချင်းအရိယမဖြစ်သေးပဲနဲ့ဝိပဿနာမဉ္ဇဉ်နဲ့ပဲနေတဲ့ဝိပဿနာဓမ္မဝိပဿနာအလုပ်အထောက်တဲ့သူတော်ကောင်းတွေလည်းအများကြီးရှိတာပဲမဉ္ဇဉ်အရိယမဉ္ဇဉ်ကတော့တစ်ချိန်လို့တစ်ချိန်နဲ့ကိစ္စပြီးတော့လည်းပဲဝိပဿနာ
အဲ့ဒီဝိပဿနာမဉ္ဉဏ်ရဖို့ဆိုရင်ပညာဉာဏ်ပါမှရမှာအဲ့ဒီပညာဉာဏ်ပါဖို့ဆိုရင်သူနဲ့ဘာတွဲရလေဆုံးဆိုတော့တမာတိဘာတွဲရလေတာ
Do we may be quit the man with a bagia, soda? Do we may be quit the man with a bagia, soda? The matta alone, we better not look at all down, the matta the money, we better not the marble. The matta unto the boguga, the man did sit her gongi, sit gongi she had it. We better not unto the boguga, binya, yang gongi she had it. Dango be pomono biogeraga, a dampinyane, a dibinya, a dibinyane, a dampinyalo bioge. อัตตปัญญาเนี่ยปัญญาบาเวอติปัญญาเนี่ยปัญญาบาเวอัตตปัญญาก็ดีปัญญาญาณตัวละရှင်อัตตปัญญานี่มันตัวจ้วนเจ็นน่ะจ้วนเจ็นน่ะเลอะอะละลวยละจิ้นอะละลวยละเปาะกวยน้าเลอองเปียวเห็นเนาะเตียนอะละอัธุเตสระอจิ้นเลရှိတယ်อติเลရှိတယ်นี่น่ะမျိုးလीจิ้นอะละลวยละเปาะกวยโหบกะปัญญาญาณอ้าก้องเนี่ยปกโกจ้ะปัญญาญาณอ้า ပြညာညာအားနေရင်တရားသိဖို့ရာနေတာပေါ့ပြညာညာထည့်ရင်တော့တရားသိဖို့ကမြန်တာပေါ့မြန်တာပေါ့ခဏလေးပြောချင်တာလေးနည်းနည်းပေါ်လာတာကအမှန်တော့မနေ့ကတပ်ပါရတပ်ပါရမြတယ်တပ်ပါရမြတယ်ဆိုတာကိုဆက်ပြောချင်တာတချို့ကြတော့လေအသိဉာဏ်ကောင်းအသိဉာဏ်ရှိကြတော့တပ်ပါရမြတယ်ဆိုတာ နားလေသွားကြတာများပါတယ်အရင်တော့တပ္ပယမြတယ်ဆိုတာကိုစားလို့ကောင်းရင်တပ္ပယမြတယ်ကိုဝုလို့ကောင်းရင်တပ္ပယမြတယ်နောက်ဆုံးအသက်မသေးအောင်ကြည်နေရတာတပ္ပယမြတယ်လို့ဒီလိုယူကြတာလေတဲ့ယူစားလဲရှိမှာပေါ့အသက်ရှိအောင်ကြည်နေဟေးအရင်တပ္ပယမြတ်အောင်နေကြကျမ်းမာကြီးကောင်းအောင်ကြည်နေဟေးတပ္ပယမြတ်အောင်နေကြအဲ့ဒါလိုမျိုးပြောကြတာပေါ့လေအဲ့ဒါလိုနဲ့ပဲခနေ တပည့်တယောက်တော့အော်စတြေးလျလမ်းဆက်တဲ့သူကမာစတာကိုတုံးမျိုးမာစတာနဲ့ပတ်သက်တဲ့ဆပ်ဖြတ်၃ခုဘာသာရ၃ခုကိုယူနေကြတော့တဲ့အလုပ်ကလုပ်သေးဘာသာရ၃မျိုးကလည်းသူကအခက်ကြီးပဲသူကိုယ်တိုင်ကအစကလေးဟိုနေ့ကပြောခဲ့ပါတယ်အင်ဂျင်နီယာဘာသာရလဲစထရက်ချာလေးယူထားနေတယ်ဒီတစ်ခါယူတော့စထရက်ချာဟဲလ်လို့ယူတာဟို တဖက်ကလည်းဘစ်ဇနက်ဆာယူထားသေးတဲ့အီကိုတို့ဘစ်ဇနက်ဆိုတာအတူအချိန်ဘလို့မန်နေဂျ်လုပ်ရမလဲအရေဂျ်လုပ်ရမလဲအချိန်ကိုဘလို့စီမံခန့်ခွဲရမလဲစီစဉ်ရမလဲပြောတော့ခဏလေးလုံးမရမယ့်ဟာခဏလေးလုံးမနေ့ဖြန်မှာလုပ်လို့ရတဲ့ဟာကိုခဏလေးလုပ်နေရင်အဲ့ဒါအချိန်မစီမံတတ်တာပဲ ခဏလေးလုံးမယ့်ဟာခဏလေးလုံးနှစ်ဖြန်လုံးမယ့်ဟာကိုခဏလေးလောက်တာကိုကြိုးစားတယ်လို့ခေါ်ခြင်းမူလို့ဘုံလို့ရတော့မနေ့ဖြန်လုံးမယ့်ဟာကြမနေ့ဖြန်လုံးကိုလုံးရမယ်လို့အဲ့ဒီထဲမှာကိုဘလောက်နိုင်တယ်လဲပေါ့ခဏလေးလုံးမယ့်ဟာစိတ်ရှိတိုင်းသာလုပ်ခြင်းလို့ကတော့လေကွယ်လို့ခန္ဓာကိုယ်ကလိုက်နိုင်အောင်ပါမလားလို့ခန္ဓာကိုယ်နဲ့ကိုယ်ဆန္ဒနဲ့တပ္ပယမြစသည်အဖြစ်ပေါ့လ
တရားရမယ်ဆိုရင်တပ္ပယမြတာပဲတရားမရရင်တပ္ပယမမြဘူးပဲဒါပေမဲ့လူတွေအထင်နဲ့တပ္ပယတွတ်လို့ကတော့ဘုရားစာရိယောဒဖျားခေါ်တဲ့တရားနဲ့တပ္ပယမြချက်ချင်းတရားရတယ်လို့ပြောရင်ပြောမယ်လေပေါင်ချိုးတဲ့ဆရာတော်ကြီးကြတော့ပေါင်ချိုးနားနေတော့တပ္ပယမြတယ်လို့ပြောလောက်ဘူးလေဒါပေမဲ့တရားရသွားတာပဲလေအမှန်တော့အဲ့ဒါလေးတွေကိုဆက်ပြောချင်တာပါ ဘဝတော်ကနေပြောချင်တာဗာလိပေါ်လာတော့ဆိုတော့အတတ်ပညာနဲ့အသိပညာဟာပညာချင်းတူတော်လေပဲနက်နက်လေးတော့ကွဲတယ်။ဒီနေ့စပြောကြည့်မယ်။ပြောချင်စိတ်ပေါ်လို့ပြောကြည့်တာပါ။ပါဠိလူတွေတော့အလူတွေများများမပြောတော့ပါဘူးမရွတ်တော့ပါဘူး။ပြောချင်လို့ပြောချင်လို့ကိုပြောတာ။ အပိုင်းမဲ့တရား86ရောက်ပြီလေတည်တည်မီတည်တည်မီနားရဲဝင်နေစိတ်ထဲဝင်လောက်ပြီလို့ထင်တာလေတပ္ပယမြရတဲ့အတွက်ကြောင့်မို့တပ္ပယဟိုတတ်တတ်ကြောင့်ပြောပြုံးမှာပါတပ္ပယ9မျိုးတောင်ရှိတာ9မျိုးပဲခေါ်လို့လည်းရတယ်9ပုံမျိုးလည်းခေါ်လို့ရ9မျိုးလည်း9မျိုးပြောပြပါဦးမယ်ဒါပေမဲ့ဒီနေ့ဒါလေးပေါ်လာလို့
ตับบายะญะเลยสุดาไม่ก้าวหมู่ช่องเป็ดตวายกินก้าวหมู่ช่องเป็ดตวายผิวอ่อนสึกกูท้าเป็ดตวายถ้าตับบายะญะล่ะบลุเวณีณีถ่ายๆอกุตุฤลุผิดณีถ้าตับบายะญะเลยไม่ขอหูดาเนี่ยกุตุไม่ผิดผู้สุญตับบายะญะเลยไม่ขอกูสึกกะลีญิญิญิปูญิอะเลยสุญตับบายะญะเลยไม่ขอกูสึกผิวเซนลายตับบายะญะสึกผิวเซนเนี่ยสึกญิเลยสุดา ကိုကြိုက်တော့သဘောကြတာကိုစိတ်ဖြူစင်နေမခေါ်ဘူးလေဒါလေးတဖြည်းဖြည်းနားလည်လာမှာပါခဏနေနေလေးအဲ့ဒီတမန်ရနဲ့ပတ်သက်ပြီးတော့ပြောဖို့ရအတွက်အခြေခံပြောလို့လည်းရတယ်ရှင်တွဲပြောလို့လည်းရတယ်ခဏပြောမယ့်ဟာကပြီးဆုံးတိုင်အထိပြောဖို့ဆိုရင်တော့ဟိုးတရား300ထိအဘုံ900ဟောလဲဟိုးတရား300ထိအဘုံ300ဟောလဲဟိုးတရား300ထိကိုသိသိနဲ့ဘခုတူတာ ရှင်ပြင်းတော့ဒါလေးကိုတပတ်တစ်ခါလောက်ပြန်ပြန်ပြောပေးမယ်ပြောချင်စိတ်လေးရှိလို့ပါတွင်မိပိတ်ခွေတမန်ဝိဇ္ဇာပါကိယတရားအလုံးအထုတ်တဲ့သူတော်ကောင်းတို့တမာတိဆိုတာရှိတဲ့စိတ်ကောင်းတမထအလုံးလုပ်တယ်ပညာဆိုတာရှိတယ်ဉာဏ်ကောင်းဝိပဿနာအလုံးလုပ်တယ်ဒီနေရာမှာတရားနာနေတဲ့သူတော်ကောင်းတွေကိုယ့်ကိုနှလုံးသွင်းကြည့်လိုက် ดังนั้นตัวเนี้ยณลงตวินตัวเนี้ยณลงตวินပြီးတော့เนี่ยตัวเนี้ยအကြောင်းပြောရင်းနဲ့ကိုရောဆိုတာမျိုးဟောခဲ့တဲ့ပုံစံလေးရှိကမြားခဲ့တယ်လीခဏတော့ကိုယ့်ကိုယ်ဖွဲ့နှလုံးသွင်းကြည့်လိုက်ဘာဖြစ်လို့လဲဒါလေးတော့နှလုံးသွင်းလို့တော့ရမှာပါမိမိကလူပြည်ဌာနလူလောကရောက်လာကြတဲ့ခုအချိန်ထိပြန်အမှတ်ရနေရမရခြင်း ကနေ့မနေ့ကစပြီးတော့အခုထိပြန်အမှတ်ရကြရမရခြင်းတိတိကြကြပိုင်ပိုင်ခြားခြားနဲ့ဘယ်နေ့ဘယ်အချိန်ဘယ်သူနဲ့ဘယ်ကိစ္စဘယ်အကြောင်းကြုံတော့ဘယ်နေရာမှာဘယ်ဟာနဲ့ပတ်သက်ပြီးတော့ဆိုတာတွေမမှတ်မိနေပါလောဘဖြစ်ပူးကြလိမ့်မယ်ဒေါသဖြစ်ပူးကြလိမ့်မယ်မောဟဖြစ်ပူးကြလိမ့်မယ်လောဘဒေါသမောဟတွေဖြစ်ပူးကြလိမ့်မယ်လောဘစိတ်ဒေါသစိတ်မောဟစိတ်တွေဖြစ်ပူးကြလိမ့်မယ် လူတွေရဲ့နားတဲ့လူတွေရဲ့စိတ်ထဲမှာတိသာလွယ်တာနေပြောဒူဒူပဲပေါ့လောဘပြောရင်လည်းဒေါသမောဟနားလည်းမှာပဲဒေါသပြောရင်လည်းလောဘမောဟနားလည်းမှာပဲမောဟပြောရင်လည်းမောဟတော့နည်းနည်းခဲခဲမှာမောဟပြောရင်လည်းလောဘဒေါသနားလည်းမှာပဲဖုံမှုနုကတော့လေတရားရစီခြင်းလို့တရားရနိုင်တဲ့ပုဂ္ဂိုလ်ဟာဘလို့ဟာမျိုးလေးလို့မေးရင် နမျိုးခွဲကြည့်မယ်လीနမျိုးခွဲကြည့်မယ်ကိုကိုကိုဒေါသဖြစ်လို့ကိုစိတ်ဆိုးလို့ကိုစိတ်ဆိုးမှမသိတဲ့လူတွေလည်းရှိလိမ့်မယ်ကိုကိုဒေါသဖြစ်ကြတယ်ဒေါသဖြစ်လို့ကိုဖြစ်မှမသိဘူးအာကိုစိတ်ဆိုးတာဆိုးတာသိတာပေါ့ဒေါသဖြစ်မှန်းကိုဘယ်နဲ့မသိရမှာလို့လူတိုင်းသိတာပေါ့ဗျာအဲ့လိုဒေါသဖြစ်တာကိုဖြစ်မှန်းသိုံနဲ့တရားရတယ် ရနိုင်တယ်လို့ကျွန်တော်ပြောတာလားဖုံဖုံကပြောတာလားဆိုတော့ဒေါသဖြစ်မှန်းကိုဖြစ်မှန်းသိတယ်ဒါပေမဲ့အဲ့လိုဖြစ်မှန်းသိုံနဲ့တော့မရဘူးလေဒေါသဖြစ်တယ်တစ်ဖက်ကမဖြစ်ချင်ဘူးဆိုတဲ့စိတ်ရှိရတယ်နားရှုပ်သွားလားဒေါသတွေကိုဖြစ်တယ်လीဖြစ်တယ်ဒေါသဖြစ်တယ်ဖြစ်တယ်ဖြစ်တယ်ဘာဖြစ်လဲဘုလို့စိတ်မဖြစ်တယ်ဖြစ်တယ်ဖြစ်တယ်ဘောပါဖြစ်တယ် ทำไมไอ้โลดอทาผิดตาโหบ่ไม่ติดบ่รู้ไม่ติดตาโหดอทาผิดตาโหติดเด้บ่รู้ติดตาเลยนึกคู่ต้วยติดเด้ดอทาผิดเด้งาไม่ผิดฉินแม้เนี่ยผิดอะไรกว่าสุดาမျိုးดอทาผิดตาโหติดเด้ผิดฉินโลกูผิดตาโซยเนาะไม่ပြောหลู่รอวูน่าชุบตาเลย လောဘလည်းဖြစ်ပူးကြလိမ့်မယ်ဒေါသလည်းဖြစ်ပူးကြလိမ့်မယ်မောဟလည်းဖြစ်ပူးကြလိမ့်မယ်ကိလေသာတွေဖြစ်ပူးကြလိမ့်မယ်မာနလည်းဖြစ်ပူးကြမစတရားအဖြစ်ပေါ့အဲ့လိုဖြစ်တဲ့အခါမှာကြမ်းကြမ်းတန်တန်လို့ပြောရလောက်အောင်ဒေါသကိုပြောကြစို့ပြီးမှဟွန်းဘာမှလည်းမဟုတ်ဘဲနဲ့ငါဒေါသဖြစ်လိုက်ရတော့ကွာဒါမှမဟုတ်ဒေါသဖြစ်နေတုန်းကဆိတ်ကနှစ်ခွဆိတ်ကနှစ်ခွအဲ့လိုလူမျိုးက
ဖြစ်တယ်တစ်ဖက်ကလည်းမဖြစ်ချင်ဒေါသကအလိုလိုဖြစ်သွားတယ်လို့လူတွေပြောသလို
โดดามาผิดทีเนี่ยสึกก็เลยไอ้ปกกฎยัตตันตันมาอลุลุผิดนี่เด้เนาะหอดล่ะน่าเชื่อดูฮะนครุงตะเปลี่ยนเนี่ยผิดนครุงตะเปลี่ยนเนี่ยผิดนี่ล่ะดังแม้สึกก็ดานครุงตะเปลี่ยนเนี่ยผิดเลยซะลูอ่ะนครุงตะเปลี่ยนเนี่ยผิดเด้เทน่ะ ดาบิเมนโดสึกสรตะမျိုးဖြစ်ရင်တမျိုးမဖြစ်ဘူးဆိုတာဓမ္မတဘာဝကြီးอ่ะရှိပြီးတာဒါနဲ့တော့မငင်းတော့ဘူးပြီးတော့မှာနေတော့ဒါပေမဲ့နှမျိုးတပြိုင်နေဖြစ်တလို့ကိုကိုကထိနေတာသိနေတယ်နော်ဟုတ်လားဒေါသဖြစ်တာနိဟောဒါမင်းမင်းကမလုတ်ချင်မလုတ်ချင်လုတ်ချင်မလုတ်ချင်ဘူးဆိုတော့ဖမုံဒေါသဖြစ်ပုံလေးပြောမယ် ยันตะขาပြောခဲ့ပါတယ်ยันนักขาก้วยผิดปูเลยสรอะนี่อะกูเลิ่มมองพยาบ้วยมาเงยตรงอ่ะอันนี้กูต้องเอาเนี่ยโหกันนี่กูต้องเอาเนี่ยวีมูรุวีมูรุผีรุเนี่ยเออตะขาน้องนี่กูวงก้วยวงเอาเนี่ยตะขาน้องซีดันลีชื่อมาเนี่ยสวยเนี่ยไม่ผิดไล่อ่ะบ่อะแต่มันนักขาก้วยลูกขอล่ะตู้อดอ่ะนอกก็ซวยတော့ไม่ผิดไล่อ่ะ ဟုတ်တယ်ရန်အဲ့ဒါပဲဖြစ်ဘူးတဲ့အဲ့ဒါ25နှစ်ဒီနှစ်ခါပွဲပဲဒေါသဖြစ်တယ်အီကွင်းဒါမနေ့ကပြောတာလေးစိတ်ချင်းဟိုဘယ်လိုခေါ်မလဲဘာလဲဖုံမုံးอ่ะပဲဘာညီကောင်မောင်မလေးဆယ်ယောက်ထဲမှာဖုံမုံးอ่ะပဲဘာဖြစ်တယ်ရိုးတယ်ဟုတ်လားဖုံမုံးอ่ะပဲဇလန်းနေမြန်ဖုံမုံးอ่ะပဲဇလန်းနေမြားတယ်ညီကို မင်းဦးအောင်မင်းတို့ဦးအေးမင်းတို့နဲ့သွားထိုင်စကားပြောကြည့်ပါလားမင်းတို့လီဒီနန်းတို့နဲ့သွားထိုင်စကားပြောကြည့်သူတို့လည်းသူတို့စာလန်သူတို့ရှိမှာပဲဒီဟုတ်လားအခုလည်းငါပြောရမှာတော့အာနာသွားရင်ငါငါဇလန်လေးကပြောမလို့လူဆိုတာဒေါသဖြစ်တတ်တယ်ဖြစ်တယ်တရားရနိုင်ဖို့ရာအတွက်အခြေခံလေးရစအပြောရင်ကိုဒေါသဖြစ်တာတော့ဒေါသဖြစ်မှမသိရင်တော့မရအောင်လေကိုဒေါသဖြစ်ရင်တော့ဒေါသဖြစ်မှပါဖြစ်တယ်သိရမယ် ဒီတဲ့ခါဘလို့တိရလေဆိုတော့ဒီလုံးလုံနေတယ်စိတ်ဆိုးတယ်ဘောကွတစ်ဖက်ကစိတ်ဆိုးနေတယ်တစ်ဖက်ကမဆိုးခြင်းဘူးဆိုတော့စိတ်မျိုးကပါနေရတယ်လုံယူရတဲ့စိတ်မဟုတ်ဘူးနော်အဲ့ဒီစိတ်မဆိုးခြင်းတဲ့စိတ်ကအဲ့ဒါကိုစိတ်ကောင်းလို့ခေါ်တယ်ဒါဒီဖက်ကစိတ်ကောင်းရှိတယ်လို့ဟိုဖက်ကစိတ်ဆိုးတာကမကောင်းတဲ့စိတ်လေးစိတ်မကောင်းလေး စိတ်မကောင်းတဲ့စိတ်ကောင်းစိတ်ကောင်းတဲ့စိတ်မကောင်းတပြိုင်တည်းဖြစ်နေတာနိဟုတ်တချို့တော့ရှိပါတယ်ကွာတချို့ကြတော့လဲစိတ်ဆိုးသွားမမဆိုးလိုက်ရရင်ကောင်းမှာစိတ်ဆိုးပြီးလှုပ်လိုက်မိပြီစိတ်ဆိုးပြီးပြောလိုက်မိပြီမလှုပ်လိုက်ရရင်ကောင်းမှာမပြောလိုက်ရင်ကွာမလှုပ်ခင်ကလေးကငါစိတ်ဆိုးတာမကောင်းမှန်းသိသွားရင်ဘယ်တော့ကောင်းနိုင်မလဲငါမပြောခင်ကလေးကစိတ်ဆိုးပြီးပြောမယ်အစာ क्वे စိတ်ဆိုးပြီးမပြောဘဲနေလိုက်ရင်ဘယ်တော့ကောင်းမလဲနောက်ဆုံးအစိုးကြီးကလေးကိုစိတ်မဆိုးရင်ဘယ်တော့ကောင်းမလဲဒေါသမဖြစ်ရင်ဘယ်တော့ကောင်းမလဲလို့လူမှအဲ့ဒီစိတ်ရှိတယ်နော်အဲ့ဒီစိတ်ရှိရင်ကိုတန်ဖိုးရှိတာဟိတာအဲ့ဒီစိတ်ဟာဖုံမှုထင်းနေနော်တရားနာလို့စာရိဖတ်လို့ဘာလို့ဖြစ်လာတာဆိုတာထက်မွေးကြရပါလာလောက်တယ်သူတော်ကောင်းလေ ไอ้สิ่งမျိုးလေးကိုတော့ဘုံမတန်ဖိုးထားတယ်စိတ်ဆိုးတယ်ဒေါသဖြစ်တယ်မကြည်နပ်ဘူးတစ်ဖက်ကလည်းစိတ်မဆိုးခြင်းဘူးဒေါသမဖြစ်ခြင်းဘူးမကြည်မနပ်မဖြစ်ခြင်းဘူးမတိုင်ငင်ကစိတ်မဆိုးရင်စိတ်ဆိုးတာမတိုင်ငင်များကမဆိုးအောင်နေနိုင်ဘယ်တော့ကောင်းနိုင်မလဲဒေါသမဖြစ်ခင်မတိုင်ငင်များကဒေါသမဖြစ်ရင်ဘယ်တော့ကောင်းနိုင်မလဲဒီအဲ့လောက်ထိစိတ်ဖြစ်လိုက်ရင်ဒါတော်တော်ကောင
ไม่มองนั่นแหละเนาะสึกก็ไปอย่างนั้นน่ะสึกสู้ผู้ราได้ยောက်ล่ะฮะหอดมั้ยล่ะอืมโทษะผิดไปตาหอดดิโทษะผิดไล่ได้แล่ไม่บาไล่ผู้บ่กว่าดูนานแลอ๋องเปล่าเองโทษะผิดไล่ได้บะซะไม่ห้าไล่อ่ะผู้บ่
เออบ่รู้ฮู้เป้สึกก็เลยห่ามะลุเตอูมะลุเตอูมะลุเตอูบ่เปียวเตอูบ่เปียวเตอูบ่เปียวเตอูมุโลอติ้งโกตัวบ่เปียตะหานนี่ล่ะตัวอ่ะหน่ายตัวတော့บ่ลุผิดบ่เล่มาบ่เปียตัวอูนี่ตัวอ่ะหน่ายตัวတော့บ่ซ้ํามาหาเปียตัวอูนี่ไอ้ดิสึกตักโกพุ่มมาต้านตําโบถ่าดาต้านตําโบถ่าดาจ่ายดา สิ่งมะซูเกเมียอโซจีเกเรสิ่งมะซูเกเมียมะซูออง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 สิทธิ์แท้มาเนี่ยซอตัวเล่มะปาอองปะซั้นมะฮาอองสิทธิ์กูมะปูอองที่อโซจีเกเรตาหน่ายบ่กองเนาะอะน่ะจะเนเน่เมี้ยบ่รู้ของเนี่ยกว่าเมี้ยเนี่ยรู้บ่เปียวเมียตลอดสิทธิ์ตักกองมีบ่เอลุเปียวออกมาฮะเสียอีเพิดน่ะ ဇာရေစိတ်ကိုစိတ်ထဲတော်မှာဒေါသမဆိုးတော့ဘူးဆိုရင်ဟဲ့အဲ့လိုကြီးမရှိတာတော့လည်းမဟုတ်ဘူးလေဒါပင်ကိုမွေးကလေးပါလာတဲ့ဓာတ်ကိုပြောတာပါမိကလေးကပုက္ကုမှာပါလာတဲ့ဟာအတိညာပါလာတဲ့ဆိုတော့နည်းနည်းလေးသဘောပေါက်လာတာမဟုတ်လားဟုတ်တယ်မဟုတ်လားစာကျက်လို့မရတာတပိုင်းတော့ဟိုဆူလဘန်ရှိတယ်လေဟုတ်တော့ရဇောခရဏံဆိုပြီးတော့နီအရှင်ဆူလဘန်မထေရရှိတယ်လေဒါစာကျက်မရတာနဲ့မဆိုင်ဘ
စိတ်တကောင်လေးတွေပါတယ်ဖုံဖုံကြောင်ပြောမှာတော့ဒါဇလန်းညာလိုက်တာဆိုတော့ပြောရမှာခက်နော်ဟမ်ပြောပါလားပြောဆိုလို့ပြောမဟုတ်တိုင်းချုံမမနေ့ကဆက်တဖူးကဒါတော့ဟိုမဟုတ်ဘူးဟိုပြောဒီပြောနေတာဒါလေးကစကားလေးနဲ့တလို့ချာတာ လုံးကြည့်ခဲ့ဘူးတဲ့ဖုံမုံကတမနေ့ကဝပုတ်လိုက်လို့မုံပုံညာလို့မုံအိုးကင်းလေးထဲမှာလေစကားလေးနဲ့အမုံလေးတည်းလူလူလူဆက်တဖူးမုံလေးတည်းအဲ့လိုဒါအမုံလေးတည်းအချင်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 နဲ့ဒီအိုးပေါ်မှာအိုးကင်းပေါ်မှာအကုန်လုံးဟွာပြူတာမုံပြားလေးဖြစ်တော့မုံဘက်လေးဟွာလေးဖြစ်တော့တော့ပေါ့ခေါက်လို့ရတဲ့ဟာလေးဖြစ်တော့ထားပါဒီလိုကတော့ဒါတို့အင်ပေါ်လေးတားတို့ကရန်ကုန်မြို့နာဖုံမုံတို့
Pomonoma, Dichon Duncan, and she done on a Bowaha, Daru, Pioyevare, down the man as he was loaded, looked up a papier. Chompe de Yesuda, even no liari, even no da. Pingade, you are so that she, the whole Pomonoma, Dida, where Lee made on my watch at already. I don't sound to her in a hundred. Lee Nipia Jade, you have. You are remilling on him. ตะมันลีนบ่ฮั่นผิววันใบเบวะผิดตัวล่ะลูกนี่ไม่ตีหุบเดคีเตนี่บ่ฮั่นผิวเอ้อเป็น 你别弄多，你别晒个的，咱都对吧？咱是为了你，我理你呢。到时晒他了，你别别理你，对的么啦？你别捂的呢，都说清淡，对比的，碰碰那闹用没？你别弄这个，没得地了，天下了不露弄个的，说啦。天天看，那没有天别的，碰碰那刚上啊。哦，刚上，路过那没有，不用包怕的。天别的路来包的，咱们别话嘛，那没有么，天天弄，天着呢。 ဟမ်မပြောရမြေဘဲနှုတ်သွားပြီဒီခင်ကြီးနှုတ်သွားရင်နှုတ်သွားပြီးရင်ကောက်တင်းကောက်စရာရှိတယ်စဘာကောက်တင်းကောက်တာတော့တပိုင်းပေါ့လေမြေဘဲကိုနှုတ်ကနေပြီးတော့ကြံနေတဲ့ဟာလေးတွေပေါ်သွားတယ်မြေဘဲနှုတ်လိုက်ကြံနေပြီးကိုတချို့နည်းနည်းပါပါအဲ့ဒါလေးကိုနောက်ကြလက်ရက်ပြီးပြောလို့ရှိရင်ဟိုအလုပ်လို့ရှိရင်မြေဘဲနှုတ်တဲ့ဇေယတစ်ဇေးအဲ့ကောက်တင်းကောက်တဲ့အခါကျတော့ဆိုပါတော့၄ဗီအို
ဒါကြောင့်မို့လို့ဒီနေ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 ့ဒ
ตนุ่ดเนี่ยมามีเว้อกုံมาป่าเว้เจียนแล้วอ๋อนุ่ดเนี่ยนี่สิเด้นอกกูล่ะกูอ่ะดีเนี่ยกูดีอั่วกะกูเปลี่ยนลงมาซะอย่างนี้ตะคาเรอกုံป่าอ๋อนุ่ดเนี่ยนี่สิเด้มีเว้อ่ะไก้หมี่รู้ขอรู้อย่าจ้วงหมี่บ่ก่อไอ้โหลเป็นงาเสรุบ่ารู้จ้ะติ้นปี้ดังไก้ไอ้โหลမျိုးอีตารู้ ဖုံးလို့လေတော်တော်စိတ်မကောင်းတာအဲဒီတော့ကဘာလို့ဒါမျိုးကြီးလုံးမှန်လေဘာလို့ဒီအတော်ကြီးကငါဒါကြီးတင်ပေးတာလေတဖယ်လုံးကိုဘာလို့တင်ပေးတာလေသူသာဒီမြေပဲပိုင်ရှင်ဆိုရင်သူဘလို့လုံးမလဲမြေကပိုင်ရှင်ဆိုရင်သူလက်ခစားလीဖုံးလို့မလားသူမြေပဲနှုတ်တဲ့သူလက်ခစားလी ပြီးကြတော့ကောက်တင်းကောက်ရင်တခါမြေပဲကောက်တင်းကောက်ရင်တခါစားမယ်လीဒါမြေပဲကောက်တင်းကောက်တဲ့အခါသူ့ပိုရအောင်ခြံနေတယ်ဆိုတော့ဖုံးမှုစိတ်ထဲတွေးမိတာမှာသူလက်ခစားပဲနေပြီးတော့ဒီအတွေးတွေးရှာတယ်သူသာပိုင်ရှင်နေရာရောက်ရင်ဒီလိုအတွေးတွေးမှာမဟုတ်ဘူးဒီလိုအလုပ်လုပ်မှလည်းမဟုတ်ဘူးမှားလားဖုံးမှုပြောတာ ဖေးအိမ်တော့မှခုနှစ်တန်းမဲ့ထားပါ၆တန်းခုနှစ်တန်းရှစ်တန်းမှဖုံးမမြေပဲနှုတ်လိုက်တာပေါ့လေခုနှစ်တန်းမဲ့ထားပါစိတ်ထဲမှာတော်တော်မကောင်းဖြစ်တာဘာလို့လူကြီးတွေဒီလိုတင်ပေးရတာလဲပို့ပြီးတော့စိတ်မကောင်းဖြစ်တာဘယ်ဟာဝင်သွားလဲဆိုတော့သူအခုတို့ကိုတင်ပေးတာခုနလက်ခစားဘယ်လိုပြောလိုက်လဲခုနပြောလိုက်တာနေရ ဟုတ်တယ်မလားအခါစားမြေပဲနှုတ်တဲ့ဟာလေအခါစားနေရာကနေတော့ခုနသုံးတဲ့သကလုံးရှိတယ်နားထားပါအတော့နှုံးကတော့အလုတ်သမားအခါစားနေရာကဒီနီကိုပဲရအောင်လုပ်တယ်ဆိုရင်သူ့စိတ်မှာပိုင်ရှင်စိတ်မရှိဘူးသူ့ပိုင်ရှင်စိတ်မရှိတဲ့အတွက်ကြောင့်သူ့ဘဝမှာဒီဘဝမှာမြေပိုင်ကင်းကြီးကိုပိုင်နဲ့ပိုင်ရှင်ဖြစ်ဖို့မလွယ်တော့ဘူး ဟုတ်လားမာနာဖို့မပြောတာ။ဟောလက်ခါစားလက်ခါစား။သူလက်ခါစားနေပဲ။အလုတ်သမားစိတ်မွေးပြီးတော့အလုတ်သမားစိတ်တော့စိတ်ကောင်းမဟုတ်ဘူးလေ။ဒါပေမဲ့သူကဆရာကြီးပဲကိုယ်ထဲမှာဆရာကြီးအပြစ်မပြောတမ်းဘို့နာမည်လည်းမပြောဘူးလူလည်းရှိနေသေးတယ်နဲ့တူတဲ့ခုတော့တိတ်တယ်။ သူတင်ပေးတယ်လीသူတို့သူပညာရက်ကိုတင်ပေးတယ်လို့ပြောတော့ဒါပေမဲ့ဖုံးမှုစိတ်ထဲမှာလွတ်ခတ်နိုင်ကြည်ဒီလိုလောက်တာကြီးကမကောင်းတဲ့ဟာကြီးလို့သိလိုက်တာတခုမလို့ချင်တဲ့စိတ်ကပေါ်တာကတခုမကျင်းတဲ့စိတ်ပေါ့လीနောက်တစ်ခုကြတော့စိတ်ထဲမှာကသူဘာလို့ဒီစိတ်မွေးတာလဲဒီစိတ်ကဒီဘက်ကမွေးတာဒီဘက်ဆိုင်ကမွေးတာ ဒီအစင်တန်းနဲ့ဒီစိတ်မွေးတာသူခိုးအစင်တန်းဖြစ်ခွင့်ရှိတော့မှာမဟုတ်ဘူးအလုံးဟာကံဆိုတာကိုယ်စိတ်ပေါ်မူတည်တယ်ကိုယ်ကံကတ္တဝါတွေကိုဖန်ဆင်းကိုယ်စိတ်ကပဲကိုယ်ကိုဖန်ဆင်းတာလीကိုယ်စိတ်ကပဲကိုယ်ကိုဖန်ဆင်းသွားတာဟုတ်လားမသိတော့ဘူးဒါတို့ပြောမပြတော့ဘူးဘယ်လိုနှုတ်လို့ရှင်ဒါကိုယ်လုတ်တက်ခဲ့တဲ့ဟာကြီးကိုတော့ မပြောချင်တော့ဘူးကွမြေဘဲကိုကြံ့အောင်နှုတ်တာတဲ့ကဲမြေဘဲကိုအကုန်ပါအောင်နှုတ်တာတဲ့တမိပြန်ပြောကြစို့တရုပ်ကမကြည့်မနှက်ဖြစ်ဘူးလားစိတ်ဆိုးဘူးလားအလုပ်တစ်ခုလုပ်တဲ့ခါမှာဒီလိုလုပ်နေရတဲ့ဒါမကောင်းဘူးလို့နောက်တစ်ဖက်ကတွဲမြင်သလားအဘိဓမ္မာသဘောကတော့မကောင်းတဲ့စိတ်ကောင်းတဲ့စိတ်နှစ်ခုတစ်ပြိုင်တည်းဖြစ်ကိုထုံးတာမရှိဘူးလေဒါမဲ့တုတ်တန်သဘောအနေနဲ့အခုလူနားလေအော
ကိုလောဘဖြစ်နေတဲ့အချိန်မှာလောဘမဖြစ်ခြင်းနဲ့စိတ်ကပြိုင်ပါနေသလားကိုဒေါသဖြစ်နေတဲ့အခါမှာဒေါသမဖြစ်ခြင်းနဲ့စိတ်ကပြိုင်ပါနေသလားမောဟကိုမောဟဖြစ်တဲ့အချိန်မှာမောဟမဖြစ်ခြင်းနဲ့စိတ်ကဆိုတော့နည်းနည်းတော့ကက်သွားတယ်လေစကလုံးတုံးလုံးတုံးလိုက်မယ်
ပုံရဟင်းတော်မှာဆိုတယ်ပုထုရှင်မဲကွယ်အောက်တန်းကြတဲ့စိတ်ဖြစ်နေတဲ့အချိန်မှာအထက်တန်းကြတဲ့စိတ်ကလေးတစ်ဖက်ကတွဲပါနေသလားရှင်းလားပါးစီခြင်းနဲ့ကွယ်ပရိသတ်နေတိဟိတ်ပါငယ်လို့ပါလာရင်ဝန်တာတဘောကွယ် အဲ့ဒါလို့မပါခဲ့ရင်လည်းဆရာကောင်းတမန်ကောင်းတွေဖျားဆုံးမတွေရသူတော်ကောင်းတွေထံစင်ကပ်ပြီးအော်ဒီစိတ်မျိုးလေးရှိတယ်ဒီစိတ်မျိုးလေးရှိတယ်လို့မကောင်းတဲ့စိတ်ဖြစ်လိုက်ရင်ကောင်းတဲ့စိတ်ကတွဲကိုပါစေခြင်းနဲ့ကပ်ကိုပါစေခြင်းနဲ့တွဲကိုပါစေခြင်းနဲ့တခါလေကောင်းတဲ့စိတ်ကရှိရနေပြေးသွားစေခြင်းနဲ့ဘာလို့ပြော ဟမ်ဟမ်တဘောကြလို့တရားအထုတ်တဲ့ဒီကိုတရားဘလို့ထင်နေတရားအထုတ်တယ်ဆိုတော့တရားမနေ့မနေ့မှဖျားခနဲ့ဝင်မလားညညမှဖျားခနဲ့ဝင်မလားတဏီကုံသွားနေအောင်အထုတ်လို့မရဘူးလားတွင်းရင်လာရင်လှုပ်ရင်ကန်ရင်နဲ့ကွယ်ကိုမှသာအဲ့ဒီသူတော်ကောင်းတက်လေးပါလာရင် ပုထုဇဉ်ဘဝသူတော်ကောင်းအောက်တန်းကျတဲ့စိတ်ဆိုတော့အဲ့လိုလိုတုံးတုံးမကောင်းဘူးနော်ဆိုးတဲ့စိတ်ကောင်းတဲ့စိတ်တော့ပဲတုံးတာကောင်းဆိုးတဲ့စိတ်ဖြစ်တဲ့အခါမှာဆိုးတဲ့စိတ်မျိုးမဖြစ်ချင်ဘူးဆိုတော့ကောင်းတဲ့စိတ်ကလေးဟာတွဲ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 ပါရဲ့လားမပါသေးရင်ပါအောင်လှုပ်ဆန်းမှာအဲ့ဒါတရားကျင့်တာပါသွားရင်သူကပဲဥဆောင်သွားနောက်ဘာဖြစ်လာလဲဆိုတော့ပုထုဇဉ်မို့လို့သာနော်
ပြောတော့မယ်လို့ဒီသူတော်ကောင်းစိတ်တက်ကအကောင်းလို့ညံညံညံပညာပညာကအကောင်းလို့ကောင်းတာပဲပြောတော့မယ်ဆိုရင်ဒီကိလေသာကတော့ရှိနေတာဟုတ်သူကကောင်းတာပဲပြောတော့မယ်ဆိုမပြောချင်ဘူးမပြောချင်ဘူးဆိုလိုက်တာရှိတယ်လေအဲ့လိုပဲကောင်းတာပဲတွေးတော့မယ်ဆိုရင်ဒီကိလေသာကမကောင်းတာပဲတွေးချင်နေတယ်ကောင်းတာမတွေးချင်နေကောင်းလိုက်နေတယ် ခန္ဓာင်းတော့ဟိုးသူများအကြောင်းတွေပြောရင်ပြောရင်ကိုယ်စိတ်ကိုကြည့်လို့ပြောတာအခုကိုယ်စိတ်ကိုပြင်ကြည့်လေးတရားရိုက်ကိုယ်စိတ်ကိုတရားရိုက်ကြည့်လိုက်လို့ရနေပြီလေကိုယ်ဖြစ်ခဲ့တဲ့အတွေ့အကြုံတွေကိုရှိတာဒါတော့နံပါတ်၁ဒေါသမဖြစ်ချင်တဲ့စိတ်မူရမယ်ဒေါသဖြစ်ချင်တဲ့စိတ်မမွေးရဒေါသဖြစ်ချင်တဲ့စိတ်ကိုလုတ်ကိုမမွေးပါနဲ့ကွာ ဟုတ်လားဒေါသဖြစ်ချင်တဲ့စိတ်ကိုလုတ်ကိုမမွေးနဲ့လုတ်လည်းမမွေးနဲ့သူ့အတူလည်းအဖြစ်မခံနဲ့ဒါမှမဟုတ်ပုထုရှင်ဆိုတော့သူ့အတူတော့ဖြစ်တာမျိုးတော့ရှိတာဗောဒေါသဖြစ်တယ်အဲ့တော့တစ်ဖက်ကလုတ်ကိုမမွေးနဲ့ဒေါသဖြစ်ချင်တဲ့စိတ်လုတ်ကိုမမွေးနဲ့ဆိုလို့မေတ္တာထားပြီးစိတ်မဆိုးချင်တဲ့စိတ်ကိုလုတ်ကိုမွေးစမ်းမှာကွာကောင်းတဲ့စိတ်ကိုလုတ်ကိုမွေးစမ်းမှာကိုလေ
လူပြည့်ဖို့လွယ်တယ်မို့လူတွေတလောက်တန်းချီများနဲ့မပြောနဲ့တတ်တော်တွေအများကြီးလောကမှာမမြင်ရတာခဏထားမြင်ရတာကိုလူထက်အများကြီးပဲလူဖြစ်ပါလျက်ငယ်နေမှာမကောင်းတဲ့စိတ်ကိုလှုပ်ကိုမွေးနေတယ်ဆိုရင်တော့ချက်စရာကြီးကွာကောင်းတဲ့စိတ်ကိုသာလှုပ်ပြီးမွေးကြစမ်းပါဘုံဘုံဆန်နာကတော့ဒါတို့တာဒနာနဲ့ကြုံနေတယ်ဘုရားတရားတန်ခါနဲ့နှိစက်နေတယ်ကိုယ်လည်းကြည်ညိုတယ်ဆိုရင်တော့ มุยกระเรียปามุยกระเรียปาละได้สิทธิ์ดิมุยกระเรียปามลายมุยอยู่มาบ่โลตาเปอได้สกาลได้ลักษณะดิถ้าทุกกูยုံซ้ํามากว่ามุยกระเรียปาเลยกว่าหุล่ะมุยกระเรียปาเลยกว่ายုံไล่ดาตะเฉ่ปารมปาระขณะทานเนาะ
ကိုယ့်ရဲ့ယုံကြည်မှုနဲ့ပါကိုပါတယ်ဘာဖြစ်လို့မွေးကြရပါလာတဲ့ပုဂ္ဂိုလ်ဟာမပါလို့မွေးယူရရင်လည်းလွယ်မလွယ်မွေးကြရပါရာဟိုတာကိုယ်မသိတာခဲ့တာဟုတ်တတို့ခုဖုံမနမနေလို့ရပြောတာမဟုတ်ပါဘူးတတို့ဘယ်ဆရာတော်နေတဲ့တွေ့တွေ့ဟုတ်တယ်မလားဟိုစာစစ်တန်ဃာတော်တွေလေးကိုင်အကုန်လုံးပေါ်မှာမင်းတို့ကိုင်ဗမာစိတ်ဆိုးတာရှိတော့မချိနဲ့တာရှိပါဖြူ ไอ้ตะลาลงลงขะดิเนตะลาตอเน้ตัวละบ่ตะบัดลงเน้ตัวละดีชาเนี่ยมาตารู้กุตุรีอีจิเว่ผิดน่ะบ่ล่ะอะน่ะมวยกระเรกะตูรองตัตติปาโลเฮปาโลลุ่นไหนน่ะปาโลลุ่นไหนน่ะหุล่ะเวียนวะสะลุ่ดเตตูรีอกုံลงอกုံลงอกုံลงอู่ส่องเตตูรีหลู่เตตูรีปาโลปาโลปาโล ဒါတက်တော့ဘိုးဟောရမလားဟောစဉ်းစားနေတာခုဒီထိနားလဲပြီနော်ကိုကကိုကြောင့်ကိုသီးလို့ဒီထိကိုဖင်နာရောက်ပလဲကိုဖင်နာရောက်ပလဲနောက်တစ်ခုထပ်ပြောရင်အဲ့ဒါလိုမကောင်းတဲ့စိတ်ကိုမဖြစ်ချင်တဲ့စိတ်ကများလာတယ်မကောင်းတဲ့စိတ်ကြီးဖြစ်ရတာကိုမချိမနှက်ဖြစ်လာတယ် ကောင်းတဲ့စိတ်မဖြစ်ရတာကိုမချိမနှက်ဖြစ်လာတယ်အသိဉာဏ်ကအသိဉာဏ်ကဒေါသဖြစ်ရတာကိုမချိမနှက်ဖြစ်လာတယ်အသိဉာဏ်ကနော်အဲ့ဒါကဒေါသဖြစ်ရတာကိုမချိမနှက်ဖြစ်တာကအသိဉာဏ်ဒေါသဖြစ်ရတာကိုကြည်နှက်နေတာကဒေါသတို့ထပ်ဖြစ်ချင်တာကိုဟမ်ဘာဖြစ်လဲဟောလဲကြိုက်လို့ဒီစကားလုံးကြိုက်တော့ ဒေါသဖြစ်ဩဒေါသဖြစ်တာဟုတ်တယ်ဒေါသဖြစ်ချင်တာကိုကြိုက်တာကဒေါသဒေါသဖြစ်ချင်နေတာကိုမကြိုက်တာဒေါသမဖြစ်ချင်တာကြိုက်နေတာကအဲ့ဒါညံမကောင်းတာကိုဖြစ်ကိုမဖြစ်ချင်ဘူးဆိုတော့အဲ့ဒီအသိဉာဏ်အဲ့ဒီအသိဉာဏ်လေးကတွဲလာတယ်နော်တွဲလာတယ်နော်ပထမနောက်ကမမီမကန်းတော့ပြေးလိုက်တယ်နောက်တွဲလာတယ်နောက်သူအားကောင်းရင်ရှေ့ရောက်သွားတယ် ตารุดีดีหาก็พุ่มๆนอกป้ายนี่ตะบัดตะคันแล้วตะบัดตะคันแล้วงาเยตะคันแล้วจုံยินเปลี่ยนๆเปียวมั้ยเนาะตาอี้จี้เลยเตย่าได้ก็อี้จี้ตาบ่กว่าตารุลุงเหงเรเยหลูโลกมาอะเมียนเนี่ยสะสั่นเนี่ยตูรีเยตานี่ตรีตามาบ่ไม่ก้าวเนี่ยสิทธิ์ก็ยังชื่อก้าวเนี่ยสิทธิ์ก็บาเนี่ยนอกก็ตูไม่ผิดอ๋องกูด่าโลบ่มีไหลกูเลยนอกจ้ะတော့ တရားတွေနာအဆုံးမတွေရရင်နဲ့အိုးသူတော်ကောင်းတွေနဲ့ပျော်ဆိုးပေါင်းသင်ပါညာကိုကိုယ်တိုင်းကိုယ်ကသူတော်ကောင်းတဲ့အားကောင်းအောင်နေခြင်းတော့သူကတန်းလာတယ်စိတ်လေးဆိုးနေတယ်ဆိုးလည်းမဆိုးခြင်းဘူးအားနေသွားတာပေါ့စိတ်ဆိုးတဲ့အားနေသွားတာစိတ်လေးဆိုးနေတယ်ဆိုးလည်းမဆိုးခြင်းအဲ့ဒီကနေဘာဖြစ်လာလဲဆိုတော့သူတော်ကောင်းစိတ်ကလေးရှေ့ရောက်သွားတယ်စိတ်ဆိုးစရာပေါ်ရင်ဆိုးမယ်လို့နောက်က
ဟုတ်လားဓမြခုပြောနေတဲ့အထဲမှာနော်ဒါတော့စဉ်းစားနော်စိတ်ကဘာလဲစိတ်ဆိုးတဲ့မကောင်းတဲ့စိတ်ရဲ့စိတ်မဆိုးခြင်းနဲ့ကောင်းတဲ့စိတ်ရဲ့ဒီနှမျိုးပဲရှိတယ်နော်ဘာအာယုံနဲ့ဆုံတယ်လို့ပြောလားဘာအာယုံနဲ့ဆုံတယ်လို့မပြောဘူးနော်ဘုံဘုံကဓမြဒါတို့ပဲပြန်မေးကြည့်မယ်ဒါတို့ကြိုက်တယ်လို့ပြေပေါ့စိတ်ဆိုးခြင်းနဲ့သူကမကောင်းတဲ့အာယုံဆိုးတာလားကောင်းကောင်းမကောင်းကောင်း
တော့ဒီစိတ်ထိုးဆိုးတာများအောင်တန်းကြတယ်လေဆိုရင်ဒါဒါညီတွေဖြစ်တယ်ဒါညီကိုတယောက်ကကူညီတယ်မင်းကျင်တတ်တော့ဟုတ်တယ်မလားဒါဒါညီကိုချစ်တယ်ဒါညီကိုတယောက်ကလာနပြီးရန်လုပ်ရင်မင်းစိတ်ဆိုးတယ်မင်းညီကိုပြည့်စည်အောင်လုပ်ရင်စိတ်ဆိုးတယ်ဟုတ်တယ်မလားပြည့်စည်အောင်လုပ်တာဟုတ်တယ်မင်းရန်မင်းနဲ့မကျင်တတ်တဲ့ကောင်တစ်ကောင်ရှိတယ် ဟုတ်တော့အဲ့ဒီကောင်ကိုပြည့်စည်အောင်လုပ်ရင်စိတ်ဆိုးမလားကိုမကျင်တဲ့ကောင်ကိုပြည့်စည်အောင်လုပ်နေကျင်နန်းနေရောဘလို့အောင်တန်းကြတဲ့စိတ်ကြီးလေကဲအမှန်သူများတဲ့လူတယောက်ကလူတယောက်ကိုပြည့်စည်အောင်လုပ်ရင်ဒါတော်တော်ဆိုးတဲ့ဟာပဲအဲ့ဒါကကျင်နန်းလို့ကျင်နန်းလို့အဲ့ဒါဒေါသ
ကိုယ်နဲ့မတည့်တဲ့ကောင်ကိုသွားကူညီနေကိုယ်ဘာဖြစ်နေလဲစိတ်ဆိုးတယ်မကျေနပ်နေအမှန်ကူညီတယ်ဆိုတာကိုယ်အကျိုးရှိအောင်စီးပွားဖြစ်အောင်တိုးတက်အောင်လုပ်ပြီးတော့ကောင်းတဲ့အလုပ်ပဲစိတ်ဆိုးတယ်ဆိုဘယ်လောက်အောင်တန်းကြတော့အဲ့ဒါကူညီဆောင်ရှောက်ပြီးတော့တိုးတက်ကြီးပွားအောင်လုပ်ပေးတာကိုကိုယ်ကစိတ်ဆိုးနေတယ်ဆိုကြရဟုတ်လား ဒီပါဒါတော့နားလည်ရပြီလေအခုပြောချင်တာတွေဘာလဲဆိုတော့အခုဒါတို့တဖြည်းဖြည်းချင်းနဲ့ပထမစလိုက်ကြရအောင်ပထမကဘာလဲဒီကိုစိတ်ဆိုးလို့စိတ်ဆိုးမှမသိဘူးနောက်ကနောက်တစ်ခါကျတော့စိတ်ဆိုးတာကိုနောက်ကနေသိတယ်မဆိုးချင်ဘူးမဆိုးချင်ဘူးစိတ်ကလေးပါလာတယ် Now, Jado, six hole need it, Masuji Nesrika, the pet, Suji Nesrika, the pet Yemon Dan Lani. Now, Jado, Masuji Nesrika, the Brua Dadole. Say Masuji Nesrika, a ding and she the cigar dadole. A ding and she the cigar dadole, so that also did it all. At a gubena yabole. Hola. Gubena yabole. The widow, no gun, the widow. အတိညာကအတင်းလိုက်ပြီးမဆိုးခြင်းဘူးမဆိုးခြင်းဘူးနဲ့လိုက်ရတော့လားဒါမှမဟုတ်စိတ်ဆိုးခြင်းနဲ့မဆိုးခြင်းဘူးစိတ်ဆိုးခြင်းနဲ့မဆိုးခြင်းဘူးတပြိုင်တည်းသွားနေတဲ့အစင်လားဖြေဖို့မဟုတ်ဘူးနော်ကိုယ်စိတ်အခြေအနေကိုသိဖို့ပဲဘုရားတပြိတော့ဘာကြောင့်လဲအတိညာနဲ့ရှိရမဆိုးခြင်းနဲ့စိတ်မဆိုးခြင်းနဲ့မခြင်းမနဲ့မဖြစ်ခြင်းနဲ့စိတ်ကတန်းစီနေတဲ့ရှိရနေပြီးတော့ နောက်ကတော့ကလိကလိတော့နည်းနည်းဖြစ်တယ်ဟုတ်ကဲ့ဟုတ်လားရှေ့အတိညာကတော့ဘာဖြစ်လဲမဆိုးနဲ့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 လို့လှုပ်နေတယ်ဒီလူတွေ့တယ်မဆိုးနဲ့ဒီစကားကြားနဲ့မဆိုးနဲ့ဒါမြင်နဲ့မဆိုးနဲ့လို့ပါအတိညာလှုပ်နေတယ်ဒါမဲ့နောက်ကတော့ဘာဖြစ်လဲကလိကလိဖြစ်နေတဲ့ဆိုးခြင်းနေတယ်ဟင် ဒါလောက်ပဲရမလားဒီဟာကိုဆက်ပြောရမလားဒီသဘောလေးတွေနော်နောက်တစ်ခါကျတော့စိတ်ဆိုးခြင်းစိတ်ကိုကြောက်လွန်းယုံလွန်းလို့ကိုမရှိဘူးဟုတ်မလားစိတ်ဆိုးခြင်းစိတ်ကိုမရှိဘူးကုန်ခန်းသွားတဲ့ဆိုရိယဖြစ်တာမဟုတ်သေးဘူးနော်သူလိုကိုယ်လိုပို့ထုတ်စင်မဲ့ရှိသေးတယ်နော်ဒါအခုပြောနေတာအာယုံကြုံရတဲ့အာယုံနဲ့မဆိုင်ဘူးနော်စိတ်ဆိုးခြင်းနဲ့ကောင်ကဆိုးတာပဲမဆိုးခြင်းနဲ့ကောင်က မဟုတ်ဘူးကိုချိန်ရပဲစိတ်ကမဆိုးခြင်းနဲ့ကောင်ကမဆိုးဘူးကိုချိန်ရပဲစိတ်ကမဆိုးခြင်းနဲ့ဘက်ကရောက်များသွားပြီဆိုးခြင်းနဲ့ဆိုတာမရှိအောင်ဒီဖြစ်သွားပြီကွာကိလေသာတော့ရှိနေတယ်ပုထုဇဉ်မဲ့နော်အဲ့ဒါလိုမျိုးစိတ်ကောင်းလေးဖြစ်လာတဲ့အခါမှာစိတ်ကောင်းလေးအားကောင်းလာတဲ့အခါမှာဒါတို့ကြုံမှာပါလိမ့်မယ်စိတ်ကောင်းဖြစ်တဲ့အချိန်မှာဒါဆိုပို့ကြုံမှာ ဖုံးဆက်ရပြီလုံငန်းကိစ္စအလူကိစ္စဟုတ်တယ်မကုတ္တကိစ္စနဲ့ဘသူနဲ့ဘသူနှစ်ယောက်ဆက်ရတော့မယ်တယောက်ကကိုယ်စိတ်ကလေးရပဲဘသူအရင်ဆက်တယ်ပါလားနောက်စိတ်တစ်ခုကမဟုတ်ဘူးဘသူအရင်ဆက်ဖြစ်ဘူးလားဖြစ်ဘူးတယ်မို့လားလောဘနဲ့ဥစားပေးတာမဟုတ်ဘူးနော်ဒေါသနဲ့လည်းသူ့မဆက်ချင်သေးဘူးသူ့ဆက်ချင်မယ်အဲ့လိုလည်းမဟုတ်ဘူးနော် ခုနပြောတဲ့အဆင့်ရောက်သွားပြီနော်ကိုအတိညာရှေ့ရောက်နေပြီအဲ့ဒီရှေ့ရောက်နေတဲ့အခါမှာကိုအတိညာကဘာလုပ်လိုက်တုံးဆိုတော့ဒါလေးလုပ်လိုက်ပါလားအဒါအရင်မလုံးနဲ့လေကိုကလေးအရင်လုပ်လိုက်ပါလားလို့သူတော်ကောင်းစိတ်ပဲသူတော်ကောင်းစိတ်ပဲသူတော်ကောင်းစိတ်ဘယ်နှမျိုးဖြစ်လားနှမျိုးဖြစ်လာတဲ့အခါကိုတယောက်တည်းကိုနှစ်ယောက်ဖြစ်တယ်လို့ဖြစ်လာတတ်တယ် ဟုတ်လားကိုတယောက်တည်းကိုနှစ်ယောက်ဖြစ်လို့ဖြစ်လာတတ်တယ်ဒီထိနားလဲဗလားတွေ့ဘူးကြုံဘူးလို့နားလဲတာကတစ်မျိုးကိုအဲ့ဒါလိုမျိုးဖြစ်ဘူးတွေ့ဘူးကြုံဘူးလို့အတွေ့အကြုံကနားလဲတာတစ်မျိုးအဲ့ဒါဆိုရင်သာဓုခေါ်တယ်အဲ့လောက်ဖြစ်ဘူးမကောင်းတဲ့ကိစ္စမှမဟုတ်ဘူးနော်မကောင်းတဲ့ကိစ္စလွန်နေသွားပြီနော်ကောင်းတဲ့ကိစ္စကိုမဲ့ဖခင်အရင်ရှိခိုးရမလား
ဟုတ်တယ်မလားသုံးဘွယ်အရင်ဖြင်းဟမ်းမလားရှိတယ်ဟုတ်စိတ်ပူလို့လောက်တာမဟုတ်ဘူးနော်ဒီစပွဲဒီဘွယ်လေးကိုတန်းကဘုရားဆုံးတော်ကိုလင်မန်းနဲ့ကတ်တာရှိတယ်မဟုတ်ဘူးတစ်ခုစီကတ်ချင်တာလင်ကန်းနဲ့ပဲကတ်လိုက်ရအကောင်းမလားတပိတ်ကတတ်တတ်တပိတ်ဘောကသုံးပကန်းကတတ်တတ်ဆုံးရင်ကတတ်တတ်တစ်ခွက်ချင်းကတ်ရအကောင်းမလားဖြစ်နေတယ်ကုသိုလ်လုပ်ရင်းနဲ့ကို အကောင်းနဲ့စိတ်ဖြစ်လာတဲ့အခါမှာကိုဒီကုသိုလ်လုပ်ရင်းနဲ့နောက်ကုသိုလ်ကဟိုလိုလေးလုပ်လိုက်ပါလားဒီလိုလေးလုပ်လိုက်ပါနာဒါမို့အီကောင်းနဲ့ကောင်းနဲ့လို့ပြောတဲ့သူလည်းရှိတယ်ဒီလိုလုပ်လိုက်မယ်လို့စိတ်တစိတ်ကဖြစ်သွားတော့နောက်ကအီကောင်းနဲ့ကောင်းနဲ့လုပ်ဒီလိုလေးလုပ်မယ်လို့ဖြစ်သွားတာကိုပဲနောက်စိတ်ကဟာအဲ့ဒါတည်းဟိုဟာရင်လုပ်တာကောင်းနဲ့တော့လို့ပြောတဲ့စိတ်ကလေ
Say no quam ho, say no quam so daga, maye maya mateja, hulu, lo, di lulu, agudu miara di miare, eraga. A good a sego shin, it had a goodu nebadeda. Take an angel, a loga digam hodo uno, payasuno got there a chain my eh? Pugon, lochina, pugon, lochina, ta uga, lochina, mubuno. Do a drink say that goa, pugon, lochina. တွေ့ပါတယ်ဒါเนาะမက်ဆေ့ချ်ဘလူနေမယ်မတူဘူးလीเนาะရှင်နေကလေးကိုဖះညာဘက်ကတန်တာပဲတွေ့ထားတာကိုလိုပဲအဲ့တော့ဒါလေးကိုဒီပဲလေးလက်ပေးလိုက်တယ်လीပြီးကြတော့လေကျန်တာတွေကရွှေခွက်တွေနဲ့ဖြည့်ပြီးတော့ငါရှင်နွေးခွက်တွေရွှေခွက်ရှိရင်ကောင်းမှာပဲဟုတ်တော့အဲ့ဒါလိုမျိုးအဲ့ဒါလိုမျိုးတယောက်ထဲ 20 ဖြစ်နေတာကုသူနောင်သားတို့တကယ်အသိဉာဏ်ထက်လာရင်30ဖြစ်လာလိမ့်မယ်တာ No, a thing and tell her she ngazi pila limenda. Do you think Nago quay be a lolo at the pila lime? No jado, she go quay do lime. No jado, the gurebi and pilime. Dino bayo, mapioro, no, mapio di buno. To get the yan look and took jade durogongi. To get the yan look and took jade durogongi, nalizi jina. ရှင်น่ะခုပြောတာရှင်น่ะစဆာချင်းကိုယ်ကဖះဆာဟိုးတပီတော်တို့ကဖះကိုဒေါသဖြစ်တာပဲကိုတိတယ်ဒေါသမဖြစ်ချင်ဘူးဆိုတော့စိတ်တောင်းမဖြစ်ပါဘူးဖះဆိုတော့အငဲစရာမလိုဘူးဒါမသိသေးလို့တိရင်ဒီကပြန်စအမှန်လीအခုတိသွားပြီကိုယ်စိတ်ဒေါသဖြစ်တယ်မဖြစ်ချင်ဘူးမဖြစ်ချင်နောက်ကလိုက်နေရတယ်နောက်ကြတော့ဖြစ်ချင်တဲ့စိတ်ကဒေါသမဖြစ်ချင်တဲ့စိတ်ကတခုဖြစ်ချင်တဲ့စိတ်ကစိတ်ကောင်
ဟုတ်တယ်ဒါမြတ်သားတို့ကြည်စမ်းကွာကျေးဇူးတော်ရှင်ပေါင်ချိုးတဲ့ဆရာတော်ကြီးသူပေါင်ချိုးတာကိုဇဝေဇဝါဖြစ်နေဦးမလားဟုတ်တယ်မဟုတ်လားဟုတ်ဘူးလားကဲတကယ်လို့ဒီအရှင်မြတ်ကြီးကပေါင်မှပေါင်တာမချိုးနဲ့ကွာပေါင်မချိုးဆိုလိုက်လို့ ပေါင်မချိုးရင်ခိုးတခုတခုတွေကဂတိတောင်ထွက်ပြေးမှကြောက်နေကြတာလေတထိတ်တိတ်နဲ့ကြည်နေရင်ဒီအကုဒုအချိန်နေသူစီလာဟမှာလေဟုတ်တယ်မဟုတ်တခုတို့ဒီလိုလဲပြီးပေါင်တာမချိုးရင်ဒီလိုလဲခွင့်ပြုပါမဟုတ်ပါဘူးချက်ချင်းညတွေညတိုင်းတမဟုတ်တော့တကယ်လို့ပေါင်ချိုးလိုက်တဲ့ဂတိပေးလိုက်တဲ့အခါမှာဆရာတော်ကြီးကိုယ်တိုင်ပဲကြည်ခွဲမတိုင်ခင်ကပုထုဇဉ်နေ တရင်ညာအကောင်းတာတပိုင်တရင်ညာအကောင်းလို့ပေါင်ချိုးတယ်ပဲထားလိုက်ဆရာတော်ကြီးမှာတရားနှလုံးသွင်းတဲ့အခါမှာပေါင်းတာမချိုးရင်ဒီကောင်းငါထွက်ပြေးမှကြောက်ပြီးဒီကောင်းလေးငါကြည့်နေမလားဆိုတော့အဲ့ဒီစိတ်မျိုးပေါ်နိုင်သေးတယ်လေဟုတ်လားမင်းတို့တောင်းတဲ့ဂရိငါပေးပြီးပြီကွာဆိုတော့ဒီဆရာတော်ကြီးရဲ့စိတ်မှာဘာအနောက်ရှက်မှာဟုတ်တယ်မဟုတ်လား ရှင်းလားခုပြောတာအဲ့ဒါလိုပဲအဲ့ဒီဆရာတော်ကြီးပေါင်ချိုးတဲ့ဆရာတော်ကြီးပေါင်ချိုးလိုက်တဲ့အတွက်ကြောင့်ပေါင်းတာမချိုးတဲ့ဆရာတော်ကြီးဒီတခိုးတွေစီစိတ်ရောက်မယ်တခိုးတွေရတယ်ဆရာတော်ကြီးကဘလို့အိုးအဲ့ဒီမှာစိတ်တပ်ပါရမြတ်မပြတွက်ကြည်လေ
ပေါင်ချိုးတာတပ်ပါရများတယ်လို့ဒီလိုကြီးပြောတာမဟုတ်ဘူးပြောလိုက်လို့ရှိရင်လေလူတွေကသူတို့တပ်ပါရများတယ်ဆိုတာကောင်းတဲ့ကောင်စိန်ကြတာကိုတပ်ပါရများတယ်ပြောတာလေအခုကပေါင်ချိုးတာအကုသို့ဖြစ်သလားဟုတ်တယ်မလားစိတ်ချုပ်စိတ်ညစ်တာတွေပျောက်ပြီးတော့စိတ်မရှင်းသွားဘူးလားသူတို့ခရီးတောင်းတွေပေးလိုက်တယ်လေကိုယ်လည်းဒီတညတော့နေဖို့တရားနှလုံးသွင်းဖို့စံတားရှိတယ်လေ ဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာတယ်ဆိုတော့သိချာကြည့်တာတခုတည်းတခုတည်းခုတည်းဟုတ်လားအင်းဟမ်အရှင်းကောင်းတယ်တွေ့မိဘိတ်ခွေဓမ္မဝိဇ္ဇာဘာဂိယပညာဆိုတာဘာလဲ ပညာဆိုတာကိုယ်စိတ်ဘာဖြစ်နေတဲ့အခြေအနေကိုမသိဘူးလားဟုတ်တယ်မလားပညာဆိုတာကိုယ်စိတ်ဘာဖြစ်နေလဲကိုယ်စိတ်အခြေအနေကိုသိတာလေဘယ်အစရာလဲဒေါသဖြစ်တယ်ဖြစ်ခြင်းလို့ကိုဖြစ်တယ်ဒေါသဖြစ်တယ်မဖြစ်ခြင်းတဲ့စိတ်ကရှိတယ်ဒါတွေကိုလက်ဝါးပေါ်တင်ပြီးကြည့်ရတယ်လို့မြင်နေရတယ်ဟေးအဲ့ဒါဘယ်သူကကြည့်တာလဲပညာကြည့်တာဒါတို့ဒေါသဖြစ်ခြင်းနဲ့ဘာလို့လဲဒီအာယုန်န
မဖြစ်ချင်တဲ့သူကဖြစ်ကိုမဖြစ်ဘူးကိုယ်စိတ်အခြေအနေကိုသိတယ်နော်ဒေါသဖြစ်ချင်တဲ့ဟာကတန်နေသလားဒေါသမဖြစ်ချင်တာကတန်နေသလားလောဘဖြစ်ချင်တာကတန်နေသလားလောဘမဖြစ်ချင်တာကတန်နေသလားလောဘမဖြစ်ချင်ဒေါသမဖြစ်ချင်မောဟမဖြစ်ချင်မာနမဖြစ်ချင်ဒါတွေသတိညာနေလေးစိတ်ကောင်းလေဒီကံဝါအတ္တတံတော့ဒီကံအတ္တတံမိတိပဇာနာတိသတို့ထွက်လေဝင်လေတွတ်တူရှေ့ကုနေပါဆိုင် ရှိတဲ့သူကရှိမှာပဲတူတဲ့သူမှတူမှာပဲတယောက်စီတောင်ရှိရင်ရှိမယ်တူချင်းတူမယ်လीဟုတ်လားနောက်ဆုံးကိုတယောက်ထဲတောင်မှစိတ်ပင်မန်းနေပါဖြစ်လေစိတ်ပင်မန်းနေအထုတ်ကရှိမယ်လीအတွေ့ရမြန်မယ်လीခန္ဓာကိုယ်ပင်မန်းနေအတွေ့ရမြန်မယ်လीခန္ဓာကိုယ်ပင်မန်းနေရှူသွင်းတာကြာမယ်လीအားဆိုင်စုလို့စသည်အားဖြင့် ဘာပဲပြောပြောတကယ်တော့ကြည်တော်တော့သိချမ်းကြည့်တကယ်အနန္တနာသားတို့မနဲ့အားထုတ်တာပဲဘိုင်းလိုလဲအားထုတ်လို့ရတယ်ပင့်ကူလိုလဲအားထုတ်လို့ရတယ်မနဲ့အားထုတ်တော့ဘိုင်းလိုအားထုတ်မလားအားထုတ်ပင့်ကူလိုအားထုတ်မလားအားထုတ်ဘာပြောပြောသူ့အာယုံမှာဘိုင်းလိုကလည်းအာယုံဂယုအာယုံစိုက်နေရတာလीပင့်ကူလေးကလည်းဂယုစိုက်နေရတယ်ဆိုတော့ဒါတို့တကယ်အားထုတ်ကြည့်တော့ကိုယ်စိတ်ပဲအခြေအနေကိုမသိဘူးလားဟုတ်လား ရှိတဲ့ဟိုတိုးအောင်လုံးမလားရှိတာကိုရှင်မန်းသိရတာလေတိုးတာကိုတူမန်းသိရတာဝင်တာကိုဝင်မန်းသိရတာလीတိုးတာကိုတူမန်းသိရတာလीထီတာကိုထီမန်းသိရတာလीဒါကြိုက်ကြိုက်တာပြောကြိုက်တာပြောကြိုက်တာပြောဒါမြင့်အာနာပါနကမ္မထာအထုတ်တယ်ဆိုတာဘယ်အကျိုးငါလဲလို့ပြောရင် ကိုယ်စိတ်အခြေအနေကိုသိတာဟုတ်လားကိုတရားအထုတ်နေတဲ့ဟာအချိန်မှမကျင်တဲ့ဒေါသဖြစ်နေသလားမကျင်တဲ့ဒေါသဆိုတာလှုပ်ယူရတာမလှုပ်ယူရတာနဲ့မဆိုင်ဘူးနော်ကိုယ်စိတ်အခြေအနေလေးကိုသိနေတာပဲရှင်းလားဟင်တို့ရေ တကယ်တမ်းအိတ်တဲ့အချိန်လေးရရှူသွင်းရှူထုတ်ပဲလीရက်နေတဲ့ရှူသွင်းရှူထုတ်ပဲဒီလေဆိုတဲ့အာယုံကြီးကသူ့အတူရှူသွင်းရှူထုတ်ပဲမြင်သွားလားတိချာစဉ်းစားပါလीရှိတဲ့ကောင်လည်းရှိမှာပဲတူတဲ့ကောင်လည်းတူမှာပဲရှိတဲ့ကောင်ကိုတူလို့မရသလိုတူတဲ့ကောင်လည်းရှိလို့မရဝင်တဲ့ကောင်ကိုထွက်ခိုင်းလို့လည်းမရအောင်ထွက်တဲ့ကောင်ကိုဝင်ခိုင်းလို့လည်းမရအောင်အာယုံဆိုတာသူဖြစ်နေကြအတိုင်းသူပါဖြစ
Yang biar mana? Ayong sura tu pini jadain, pini mawi. Tapi jisul sih bangcure siaroji ha. Tak kong ayah le, tak kong lu dulu. Luja mawi sura, mesti ulah. Di anak anak kematian ni atau puwar eh di sebiar jiri kau. Di kematian lo atau bujaran ni ada. Besi yang anak orang pido macam sebiar jisul lo.
ဒီထွက်လျက်လက်ထွက်မှာပဲဝင်လျက်လုံးဝင်မှာတိုးတဲ့ကောင်တိုးမှာပဲရှိတဲ့ကောင်ရှိမှာပဲထိတဲ့ကောင်ထိအာယုံဆိုတာသူ့အတူဖြစ်ကျင်တယ်လို့ဖြစ်နေတယ်ဆိုတော့ဒီခိုးသားငါးရာပေါ်မှာဒီဆရာတော်ကြီးကစိတ်ရောက်ပြီးတမျိုးမျိုးများဖြစ်အောင်မလားဘုရားမဖြစ်เสียအောင်ရှိဟုတ်တယ်မလားအဲ့ဒီခိုးတွေစီကစိတ်ရောက်နေဆရာတော်ကြီးရဲ့တီလပြန်နှလုံးသွင်းဖို့ ပရိသုတ်တံသီလံပစ္စောကတော်ပရိသုတ်တံစင်ကြယ်သောသီလံသီလံကိုပစ္စောကတော်ဆင်ကျင်တော်မူသည်ဖြစ်၍ဆင်ကျင်တဲ့အတွက်ကြောင့်ဆင်ကျင်ပြီးသူကြီးတော်ဆင်ကျင်သောအကြောင်းကြောင့်ပိဋိပတ်မောဇ္ဇဥပ္ပစီတဲ့ပိဋိပတ်မောဇ္ဇဖြစ်ပြီတဲ့ဒါမြင့်ဆရာတော်ဤသီလံဆင်ကျင်နေဆိုတာတန်တို့နားလဲမှာပါလေဖုံဖုံနဲ့ကြိုးစားပြောမယ်ကိုယ်စိတ်ဆင်ကျင်တာကိုပြောတာမဟုတ်ဘူးလား ကိုယ်စိတ်မှာအခုတော့မဖြစ်တာကိုပြောတာမဟုတ်ဘူးလားဆရာတော်ဤစောင့်ထိုင်ကြတဲ့နေရာ29နှစ်တည်းတိခ္ခာဗုဒ္ဓကိုပြန်နှလုံးသွင်းတယ်လို့ယူခြင်းနဲ့ယူလိုက်ဒါလည်းမှန်တာပဲဒါမှမဟုတ်အဲ့ဒီအခိုက်လေးမှာဒီအချင်းမြတ်ကြီးဒီနှလုံးသွင်းနေတဲ့အခိုက်လေးမှာကောင်းတဲ့စိတ်တွေကြီးပဲပေါ်နေတော့ဘင်းမလဲညိုးတဲ့သီလား ဒိဋ္ဌိဗုဒ္ဓတစ်ခုစီတစ်ခုစီပြန်နှလုံးသွင်းတယ်လို့တွက်ချင်းလဲတွက်ပေါ့လေဘုံမတော်တော့အဲ့ဒီအချိန်မှာစိတ်စင်ကြယ်ပြီးတော့ကုသိုလ်ဖြစ်နေတာလေမကောင်းမှုရှောင်ထားတယ်လေဒီစိတ်ကောင်းမှုတွေဆောင်ထားတယ်လေထိုက်တဲ့လို့ဖြူစင်းနေတယ်လေသီလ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 အကြောင်းထောက်လိုက်ရင်တော့ကျင့်ကျင့်ရတဲ့သီလပေါ့ကွယ်စောင့်ထိုင်ရတဲ့သီလလုံတဲ့သီလပေါ့ဘာပဲပြောပြောအဲ့ဒီအချိန်မှာတော့
ဆိုတော့ဟိုလိုဘုံကြီးနဲ့ဟာမဟုတ်ဘူးလေဝိုက်ဘုတ်ထဲမှာရေးထားတာမဟုတ်ဘူးလေဟုတ်လားကိုစိတ်ဆွမ်းတဲ့ကိုကျင်းခဲ့တဲ့တိလာကိုစိတ်စင်ကြယ်မှုတွေပဲပြန်မြင်တာမဟုတ်ဘူးလားအဲ့တော့အာနာပါနကမ္မထာအားထုတ်တဲ့အခါမှာတမထအားထုတ်လို့အတ္တပညာနဲ့ဆိုရင်တော့ဒီလေချောင်းကြီးကိုပုံဖော်ပြီးတော့ဘယ်လိုလုပ်မယ်ဆိုတာတတ္တပြောပြီးလို့ရပါတယ်ခဏရတော့ပြင်း ညာ အတ္တပညာထက်အသိပညာကိုပိုအဓိကထားပြီးတော့ကိုယ့်မှာအသိပညာဘယ်လောက်ရှိသလဲမွေးကလေးကဘယ်လောက်ပါခဲ့သလဲဟုတ်လားမွေးကလေးကကိုယ်အတ္တပညာဘယ်လောက်ပါခဲ့အသိပညာဘယ်လောက်ပါခဲ့လဲပညာတတ္တိဘယ်လောက်ပါခဲ့လဲတအားတော့အခုတရားနာရင်တော့ကိုယ့်စိတ်ကိုယ်ကိုမမြင်ဘူးလားဟုတ်တယ်မလားကိုယ့်စိတ်ထီချင်းကောင်းနေတယ်ဒီထဲမှာဖောက်ချင်လဲဖောက်မသိလာတယ်လေ ကိုစိတ်တည်းရေးရတယ်ကိုတိလာတာပဲနောက်ဆုံးကိုအသိနဲ့နေတိုးလာကိုတိလာတယ်ကွယ်စောစောအရှင်မြတ်ကြီးတင်ပြောတာမဟုတ်ပေါင်ချိုးတဲ့ဆရာအရှင်မြတ်ကြီးတင်ပြောတာမဟုတ်ဘူးကြားခိုက်တဲ့အရှင်မြတ်ကြီးရောလန့်ထိုးတဲ့အရှင်မြတ်ကြီးရောအိုးအနာတပိန်တတိကြီးရောဖယားနဲ့မတွေ့ရတဲ့သူပီတိဖြစ်နေတယ် အာယုံညောင်းတာသူ့စိတ်တယ်သူ့စိတ်ထဲမှာလားသူတော်ကောင်းစိတ်တယ်ဘူးသူတော်ကောင်းစိတ်တယ်ဖြစ်နေတာနော်ဟုတ်လားဖယားပွင့်တော်မူပြီဆိုတဲ့အတန်ကြားတာနဲ့သူမပီတိတွေဖြစ်နေလိုက်တော့ကွယ်ဖယားဖူးခြင်းနဲ့စိတ်တွေဖြစ်နေလိုက်တော့ကွယ်သူတော်ကောင်းစိတ်ကရှေ့အောင်ဥဆောင်နေတာမဟုတ်လားရှင်လိုက်နေတာကိုမဟုတ်တော့ဘူးဟိုးမကောင်းတဲ့စိတ်ဓာတ်တွေလောဘဒေါသမောဟစိတ်တွေအဲ့ဒီစိတ်
Anabana Gamatane Ato, the Matagamatane Ato, we were the Nagamatane Ato. Babe, be of your good, say that Yama, Magone say that the young Apo. We, young name, blow Yara, she lame. Block on lame at all. Hold on. Biobe, Pumu Biobe, you know, Mayahu, Pumu, your inno te belule. Mayahu. To get in, chin, Mayame. A dipina she doing a dabina, Jima Yame Soro, Jina Balu Rosso, and that would be Bogua. Take you in that. You know, Bolumwa, no gloomy. Polonga Zandal Malu. Can never be at home, Pose at the Pomodi, the Nine Piam Luda. The Gay Buedi Magang in Valley. Legion had a mula. Hunter. That of Bolonga Zabu Valley.
ဓမ္မမေဘောလုံးကစားတော့ရဲ့လူတွေစီစိတ်ရောက်လိုက်ကွာပိုကြီးကံကဘယ်နှနာကြီးကြားလဲဘယ်နှနာကြီးလဲလို့အော်မင်းကကိုယ်စားတော့တနာကြီးကိုမတွေ့တာဥဒိသားနေတနာကြီးခွဲကြားတယ်လေလေးချင်တာဟုတ်လား ตารุมะเนมะเนญาญญาอานาปานะอ้าทุบเลยสระโบลงทมารีโลเลจิญยกวินเซนน่ะไอ้ดิเฉิงนี้มากูสึกซูเนกูสึกกองกูสึกกองเนกูสึกซูกูสึกซูเนกูสึกกองเตยานอ้าทุบนี่เลยสระไอ้เฉิงมาบาริผิดนี่เลยหุล่ะเอ้อเลจิญยกูยิเมตะเกกกันมาเบมาโดเฉิงมวยเฉิงมวยเฉิงมวยหุล่ะ ကံရဲ့ခါခဏလေးပါလေ့ကျင့်တာအားကြာမှာနေ့တူကလေ့ကျင့်တာကံရဲ့ခါမှာဖက်ကနေဆိုကံလိုက်ရင်ဒီစိတ်ဓာတ်ဆိုးကိုဒီစိတ်ဓာတ်ကောင်းကနိုင်လိုက်တာနဲ့တိုင်းမရဘူးလားဟုတ်လားတတို့ဘာပဲပြောပြောကွယ်လူလည်းဖြစ်ပါလေတာနာနဲ့လည်းနီးစပ်နေပြီကိုယ်လည်းစိတ်ကောင်းနေရှိနေတာပဲတရားရဖို့ရတာတော့ จุษาหยันနိုင်တဲ့အခြေအနေရှိတယ်ဟုတ်လားအဲ့တော့အာနာပါနကမ္မထာအထုတ်တယ်ဆိုတာအာယုန်တွေကတော့သူဖြစ်ချင်လို့ဖြစ်နေတာပဲကိုယ်စိတ်အခြေအနေလေးမှာကောင်းတဲ့စိတ်ဆိုးတဲ့စိတ်ဘယ်ဟာကယာခိုင်နှုံးဘလောက်များနေတယ်လဲဘယ်သူကအားတာနေတယ်လဲခုပြောသလိုကောင်းတဲ့စိတ်ကနောက်ကလိုက်နေရတာလားမကောင်းတဲ့စိတ်နဲ့တန်းရှင်သွားဗလားကောင်းတဲ့စိတ်ကရှေ့ရောက်ဗလားမကောင်းတဲ့စိတ်ကဝေးပြီးတော့ကောင်းတ
ဟုတ်ပါလားစိတ်ဆိုးအောင်သင်ပေးလို့သဘောကြရင်အဲ့ဒါဒေါသကြီးဒါတွေနားလေသဘောပေါက်ပြီးတော့လောဘကြီးအောင်သင်ပေးရင်သဘောကြတာလောဘလို့အဲ့လိုမောဟကြီးအောင်သင်ပေးရင်သဘောကြတာမောဟလို့သဘောပေါက်ပြီးတော့အသိပညာအတတ်ပညာအတတ်ပညာတွေတိုးအောင်သင်ပေးရင်သဘောကြကြအဲ့ဒါအသိဉာဏ်ရှိတဲ့လူသတိဉာဏ်ရှိတဲ့လူဟုတ်ပါလားစိတ်ဆိုးအောင်သင်ပေးလို့သဘောကြရင်အဲ့ဒါဒေါသကြီး အလုံးမဲ့မိမိတို့ပြုထားတဲ့ကုသိုလ်တွေအမြဝေနိုင်ကြရအောင်အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာဒုတာဒုတာဒုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာဒု ตาดูตาดูอาลองจาจาตะเมียอเมียอเมียอเมียยูรมูจาบากงดอตาดูตาดูตาดู